အားလုံးပဲမလားပါခင်ဗျာ knowledge sharing channel ကနေပြန်လေးကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီကနေ့ဒီဗီဒီယိုမှာမိတ်ဆွေတို့ကိုမျှဝေပေးသွားမှာကတော့ကျွန်တော်တို့အနေနဲ့ Chrome browser ထဲမှာရှာထားသမျှကြည့်ထားသမျှ data လေးတွေကိုကျွန်တော်တို့အနေနဲ့တစ်ခါတည်းဖြတ်လို့ရမယ့်နည်းလမ်းလေးကိုဒီဗီဒီယိုမှာမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာ okay ပါကျွန်တော်တို့ရဲ့ phone memory လေးလာတာ memory ပြည့်လာတာတွေကိုလည်းဒီနည်းလမ်းလေးကိုအသုံးပြုပြီးတော့ကိုယ်အနေနဲ့ရှင်းထုတ်နိုင်မှာပဲဖြစ်ပါတယ်ခင်ဗျာโอเคပါဒါဆိုရင်ဒီနီးလန်းလေးကိုဘယ်လိုလုပ်ရမလဲဆိုတာကျွန်တော်နဲ့အတူတူလေ့လာလိုက်ကြရအောင်ပထမဆုံးအနေနဲ့ Chrome browser တဲကိုဝင်ပေးလိုက်ပါခင်ဗျာโอเคပါပထမနီးလန်းလေးရတော့ကျွန်တော် Chrome browser ထဲမှာတင်ထားခဲ့တဲ့data တွေကုန်လုံးကိုဖြတ်တဲ့နီးလန်းလေးကိုမျှဝေပေးမှာဖြစ်ပါတယ်โอเคပါဒီနီးလန်းလေးကိုလုပ်ဖို့အတွက်ကျွန်တော်တို့ Chrome browser ရဲ့အညာဘက်အပေါ်တောင်းကအစက်ကလေး30ကိုနှိပ်လိုက်ပါပြီးရင်တော့အပေါ်လေးကိုဆွဲတင်ပြီးတော့အောက်ဆုံးနောက်မှာရှိတဲ့ setting တွေကိုဝင်ပေးလိုက်ပါခင်ဗျာsetting လေးကိုရောက်ပြီးဆိုရင်တော့ screen ကိုအပေါ်ကိုဆွဲတင်ပြီးတော့ကျွန်တော်တို့ဒီမှာရှိတဲ့ size setting လေးတဲ့ကိုထပ်ဝင်ပြီးလိုက်ပါခင်ဗျာ size setting လေးကိုရောက်ပြီးဆိုရင်တော့ကျွန်တော်တို့အနေနဲ့အပေါ်ကိုဆွဲတင်လိုက်ပါဆွဲတင်ပြီးရင်တော့ဒီမှာရှိတဲ့အောက်ဆုံးမှာရှိတဲ့ data store ဆိုတဲ့နေရာလေးကိုနှိပ်ပြီးလိုက်ပါပြီးရင်တော့ဒီအောက်မှာရှိတဲ့ကျွန်တော်တို့ delete all data ဆိုတာကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီနေရာမှာဆိုရင်တော့ကိုတုံးခဲ့တဲ့ application တွေရှာခဲ့ဆိုရင်လည်းဒီနေရာမှာ application တွေကိုကျွန်တော်မြင်ရမှာဖြစ်ပါတယ်။ရောတခြား website တွေကိုဝင်ခဲ့တယ်ဆိုရင်လည်းဒီနေရာမှာပဲကျွန်တော်တို့မြင်ရမှာဖြစ်ပါတယ်။ okay ပါဒါကတော့ကျွန်တော်တို့ Chrome browser ထဲမှာကိုတုံးခဲ့တဲ့ data တွေကိုဒီနေရာမှာတင်ထားပြီးတာဖြစ်တဲ့အတွက်ကိုအနေနဲ့အမှန်မှန်လေးတော့ရှင်းပေးတင်တယ်ပေါ့နော်။ okay ပါဒီ data တွေအားလုံးကိုရှင်းဖို့အတွက်အောက်မှာရှိတဲ့ delete all data ဆိုတာကိုနှိပ်လိုက်ပါ။ပြီးရင်တော့ delete ကိုပဲဆက်နှိပ်ပေးလိုက်ပါခင်ဗျာ။โอเคပါဒီလိုမျိုးစာတန်းလေးပေါ်ပြီးဆိုရင်တော့ကျွန်တော်တို့ရှင်းထုတ်တာပြီးသွားပြီပေါ့เนาะโอเคပါနောက်ထပ်နီးလန်းလေးတစ်ခုကိုထပ်ပြီးတော့လုပ်ပါမယ်နောက်ထပ်နီးလန်းလေးတစ်ခုကတော့ကျွန်တော်တို့ Chrome browser ထဲမှာရှာခဲ့တဲ့ကျွန်တော်တို့ search history တွေကိုဖြတ်တဲ့နီးလန်းလေးပဲဖြစ်ပါတယ်โอเคပါဒီနီးလန်းလေးကိုလုပ်ဖို့အတွက်ဆိုရင်တော့ Chrome browser ရဲ့ညာဘက်အပေါ်တောင်းကအစက်ကလေး30ထဲကိုပဲထပ်ဝင်ပေးလိုက်ပါပြီးရင်တော့ဒီမှာရှိတဲ့ history ဆိုတာကိုထပ်ဝင်ပေးလိုက်ပါခင်ဗျာโอเคပါဒါဆိုတော့ဒီညမှာကိုရှာခဲ့သမျှ Chrome browser ထဲမှာကိုရှာခဲ့သမျှကျွန်တော်တို့ search history တွေကိုကျွန်တော်တို့နေအကုန်လုံးကိုတွေ့ရမှာဖြစ်ပါတယ်ဒီညမှာကိုအနေနဲ့တစ်ခုချင်းစီလိုက်ဖြတ်နေမှာဆိုရင်တော့ကျွန်တော်တို့ဖြတ်လို့ညံ့ညံ့နဲ့ပြီးနိုင်မှာမဟုတ်ပါဘူးကျွန်တော်တို့ကအကုန်လုံးကိုဖြတ်ချင်တာဖြစ်တဲ့အတွက်ဒီပုံမှာရှိတဲ့ delete browser ring data ဆိုတာကိုနှိပ်ပြီးလိုက်ပါပြီးရင်တော့ကျွန်တော်တို့ဒီနေရာမှာဆိုရင်အပေါ်ဆုံးမှာဆိုရင်တော့ browser ရဲ့ history ရှိမယ်ဒီမှာဆိုရင်တော့ search 16 item ဆိုပြီးပေါ်နေပေါ့နော်ပြီးရင်တော့ cookie and site data ဆိုမှဆိုရင်တော့20 size ဆိုပြီးပေါ်ပါတယ်ပြီးရင်တော့ cache image and file မှာလည်းကျွန်တော်တို့နေ12.1 MB ဆိုပြီးတော့ပေါ်တယ်ပေါ့နော် okay ပါဒီနေရာမှာကျွန်တော်တို့ကဘယ်ဟာတွေကိုဖြတ်ပြရမလဲဆိုရင်တော့အပေါ်ဆုံးမှာရှိတဲ့ browser ရဲ့ history ရဲ့ညာဘက်ပေးရကျွန်တော်တို့အဝိုင်းလေးကိုနှိပ်ပြီးတော့အမှန်ကြည့်ပေးလိုက်ပါနောက်တစ်ခုအနေနဲ့ cookies and site data ကိုလည်းအမှန်ကြည့်လေးပေးလိုက်ပါခင်ဗျာပြီးရင်တော့ cache image and file ကိုလည်းပေးလိုက်ပါပြီးရင်တော့ကျွန်တော်တို့အမှန်ကြည့်မပေးရမယ့်နောက်ခုကတော့ save password ရဲ့ auto fill from data ရဲ့ကိုကျွန်တော်တို့အနေနဲ့အမှန်ကြည့်ပေးလို့မရပါဘူးဘာလို့ပေးလို့မရလဲဆိုတော့ကျွန်တော်တို့ Chrome browser ထဲမှာ password တွေကိုမှတ်ထားမယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီနေရာမှာ save password ကိုအမှန်ကြည့်ပေးပြီးတော့ဖြတ်လိုက်မယ်ဆိုရင်ကျွန်တော်တို့ Chrome browser ထဲမှာ save ခဲ့တဲ့ password တွေကိုကျွန်တော်တို့အနေနဲ့ပြန်ရတော့မှာမဟုတ်တော့ပါဘူးအဲ့ဒီအတွက်ဒီမှာရှိတဲ့ save password ရဲ့ auto fill from data ရဲ့ကိုအမှန်ကြည့်မပေးပါနဲ့အောက်ဆုံးမှာရှိတဲ့ site setting ကိုတော့အမှန်ကြည့်လေးပေးလိုက်ပါokay ပါဒီလေးခုကိုအမှန်ကြည့်ပေးပြီဆိုရင်တော့ကျွန်တော်တို့เนี่ยနောက်တစ်ခုလုပ်ရမှာရှိပါတယ်ကျွန်တော်အညာဘက်အပေါ်တောက်မှာရှိပေါ့เนาะကျွန်တော်တို့ဘယ်အချိန်တုန်းကလုပ်ခဲ့တဲ့ဘယ်အချိန်တုန်းကရှာခဲ့တဲ့ကျွန်တော်တို့ data တွေကိုဖြတ်ပြင်มาလဲဆိုပြီးတော့ပါ last hours ရဲ့ဘေးက down arrow လေးကိုနှိပ်လိုက်ပါပြီးရင်တော့ကျွန်တော်တို့လွန်ခဲ့တဲ့15မိနစ်ကရှာခဲ့တာတွေကိုဖြတ်มาလားလွန်ခဲ့တဲ့နာရီကကျွန်တော်တို့ရှာခဲ့တာတွေကိုဖြတ်มาလား24နာရီအကြာကရှာခဲ့တာတွေဖြတ်มาလား9ရက်အကြာကရှာခဲ့တာတွေကိုဖြတ်မလား၄ဝီ၄ဘတ်အကြာကကျွန်တော်တို့ရှာခဲ့တာတွေကိုဖြတ်မလားဆိုပြီးတော့မေးပါတယ်ဒီနေရာမှာကိုကခဏလေးကမှကျွန်တော်တို့ရှာခဲ့တာတွေကိုဖြတ်ရှင်းနေဆိုရင်တော့ဘောက less 15 minute ကိုရွေးလိုက်ပါကျွန်တော်တို့ကတော့အကုန်လုံးကျွန်တော်တို့ရှေ့မှာရှာခဲ့သမျှအကုန်လုံးကိုဖြတ်ပြမှာဖြစ်တဲ့အတွက်အောက်ဆုံးမှာရှိတဲ့ all time ကိုရွေးလိုက်ပါမယ်โอเคပါ all time ကိုလည်းရွေးပြီးပြီဒီမှာရှိတဲ့အမှန်ကြီးကလည်း၄ခုကိုလည်းရွေးပြီးပြီဆိုရင်တော့အောက်မှာရှိတဲ့ကျွန်တော်တို့delete data ကိုနှိပ်ပြီးလိုက်ပါခင်ဗျာ okay ပါဒီမှာဆိုရင် okay call ကိုနှိပ်လိုက်မယ်
โอเคป่ะဒါဆိုရင်တော့ကျွန်တော်တို့ရှားခဲ့တဲ့မြ history တွေအကုန်လုံးကိုကျွန်တော်တို့ဖြတ်ပြပြီးပါပြီခင်ဗျာโอเคป่ะဒီနီလန်းလေးနှစ်ခုကိုအသုံးပြုပြီးတော့လဲမိတ်ဆွေတို့ရဲ့ဖုန်းမှာ memory ပြည့်တာတွေ memory စားတာတွေကိုလည်းဒီနီလန်းလေးကလည်းအနည်းငယ်ဖြည့်ရှင်းပေးသွားလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်မိပါတယ်ခင်ဗျာโอเคป่ะဒီနီလန်းလေးကလည်းမိတ်ဆွေတို့အတွက်အကျိုးရှိစေမယ်လို့ကျွန်တော်အနေနဲ့ယုံကြည်မိပါတယ်ခင်ဗျာအားလုံးပဲအဆင်ပြေကြပါစေခင်ဗျာ